တော389ခုနှစ်သောသရဏလာပြီးတော့3ရက်ညချမ်းကာလကိုရနာ45မိနစ်အချိန်ကစတင်လို့မကွေးမြို့ကရုဏာရှင်များနာယေကွန်ညမှုအသင်းကဆင်ကျင်းပါတဲ့သီရိကုဓမ္မသဘင်မှာအကိုဥရွှေလှဥအောင်မြင်ဒေါခင်မမညီမတော်သန်းခင်အောင်မိသားစုရောင်းဝယ်ရင်သာဥနေဝင်းအောင်တော်စုစုမြင့်တော်ဝင်စီဆက်မိသားစုတို့ကဓမ္မဒါနပြုကြသဖြင့်အစဉ်ကျင်းပသောသီရကုဓမ္မသဘင်ကိုယခုကမေတ္တာသီသမေတ္တာပရဏာနဲ့စတင်ဖွင့်လိုက်ပါပြီ။ဓမ္မသဘင်ပွဲသို့အခက်ရောက်ရှိလာကြကုန်သောတရားချက်ခင်သုရာရှင်ပရိသတ်ပေါင်းတို့နှင့်တကား30တဘုံအရဆင်မြင့်တာအနန္တစစ်ကြဝဠာမှာရှိကြကုန်သောအနန္တသတ္တဝါတွေဘေးအခသိကင်းငြိမ်းကြပါစေဆေးအခသိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေးဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လိုက်ပါပြီဓမ္မသဘင်စတင်ဖွင့်လိုက်ပြီလို့ဘုန်းကြီးတို့ကြီးညာတဲ့အချိန်ဟာဘုန်းကြီးတို့နိုင်မှာရှင်းနိုင်တော့ကိုသမီးနဲ့အလုံးမှာရှိကရုဏာရှင်များအသင်းရဲ့ဓမ္မသဘင်မှာဘုန်းကြီးတို့လောကကြီးဟာဘလောက်များသနာဖို့ကောင်းနေပြီလဲပေါ့လေအဲ့ဒီအသေးပဲပါဝင်တဲ့ရသော်များအဝတိမြေဇေရုံကြောင့်ကင်းအောင်တော်မူစေကာလဟောကြားတော်မူထားတဲ့သက္ကဝတိသုတ်တန်ရဲ့ကောင်းနှုတ်ချက်ကိုဘုန်းကြီးတို့ဒီကနေ့ပြောပြသက္ကဝတိဖတ်ကြည့်လိုက်အဲ့ဒီစလုံးကိုသက္ကဝတိပြန်ဖတ်အဲ့ဒါကိုစကြမင်းလို့ဘုန်းကြီးတို့ကဘာသာမပြန်ဘူးစက္ကဆိုတဲ့ဥစ္စာဟာသူတော်ကောင်းတရားလို့ဘာသာပြန်နေတယ်။ဝတ္တိဆိုတာကကျင့်သုံးတယ်လို့ဒီလိုသိပဲယူမယ်။အဲ့တော့စက္ကဝတ္တိဆိုတာသူတော်ကောင်းတရားကျင့်သောမင်းလို့အဓိပ္ပာယ်ရတယ်။ဘာကျင့်တယ်မင်းအေးဒါဘုန်းကြီးတို့ရဲ့စာပေပါဠိတရတိကကြည့်ပြီးတော့ဘာသာပြန်တယ်ရတော်တရားကျင့်တဲ့မင်းကိုသက္ကဝုဒ္ဓိမင်းအဲ့ဒါကိုရှင်းကဆိုတော့ဘုရားကြီးတွေကသက္ကဝုမင်းလို့ဒီလိုလည်းပဲတော်တော်လေးရေးတော်မူကြတယ်။ယံကကြတော့ဖြစ်ပါတော့ပြန်ဇာဥတည်ကြတော့သက္ကဝုဒ္ဓိမင်းဆိုတာကိုသက္ကမင်းလို့ဒီလိုပါတော့ပြန်တယ်။သက္ကဆိုတော့ဘယ်လိုမင်းလဲကိုကြိုက်တယ်လို့ဒိဋ္ဌိပေါ်လို့ရတယ်စัจ जा ဆိုတာဟိုလဲနေတဲ့ဥစ္စာကိုစัจ जा လို့ခေါ်ရတဲ့ထုံးစံရှိတယ်မို့လားနော်အဲ့တော့စัจကြီးတစ်ခုခုနဲ့သွားနေတဲ့မင်းလားလေမြန်ကြီးနဲ့သွားနေတဲ့မင်းတိုင်းဟာစัจ जा မင်းဖြစ်လို့ရတယ်လေမြန်ဟာဆက်တယ်အရင်လူပြည့်ပြောတာကတော့အဲ့ဒါမဟုတ်ဘူးဖေကောင်မင်းစัจ जा မင်းဆိုတာသိရလားသိပါတယ်ကွာပြောစမ်းပါကွာဆိုတော့လူပြည့်လူပြည့်ပြောတာနော်လူကောင်းမဟုတ်ဆက်တဲ့ကြာကြီးနေတဲ့ကောင်တွေမင်းဖြစ်ရင်ဒါဆက်ကြမင်းပေါ့กว่าအဲ့တော့ဆက်ချင်းကြာကြီးနေတဲ့ကောင်ကလည်းမင်းတည့်ဖြစ်ရှင်ဖြစ်အောင်ပါကိုဒါကလူပြည့်ပြောတာနော်ဘယ်နဲ့စာပေသဘောအရာဆက်ကဝတ္တိပြန်ဖာဆက်ကပုဂ္ဂိုလ်သူတော်ကောင်းတရားလို့ဘုန်းကြီးတို့ဘာသာပြန်မယ်ဝတ္တိကိုจิตသုံးတယ်လို့ဘာသာပြန်မယ်။ဒါဆိုရင်ဒီမင်းဟာပါမင်းလေ။ဘုရားကောင်းတရားจิตသုံးသောမင်း။အဲ့ဒီအကြောင်းကိုအကျယ်ပင်ဟောတဲ့သုတ်တံဟာသက္ကဝတ္တိသုတ်ပဲ။အဲ့ဒီသက္ကဝတ္တိသုတ်မှာအပိုင်းနှစ်ပိုင်းရှိတယ်။တုတ်တန့်ခြင်းနဲ့ဆုံးယုတ်ခြင်း။ဘာနဲ့ဘာနဲ့ပါဠိစလုံးကပြောတယ်ဝုဒ္ဓိသမဟောဝုဒ္ဓနာကထာ
我的那个啥个发露刚的都在这个江角边的这个还有那个啥说的所有的江角边的这个这里都在嘛那半把的接着问这个另外那点那来不及的吧心里也露露另外那点心里的半力气就他找嘛那天还没呢那天就嘛你都已经收了这个叫另外那点那你看你给的要抓的心里也都走在里面这个叫你给的不一定还有那个啥我的那个啥那爸妈我的那个啥说的几万多的的班主我表面的还有那个他们所有别家的江湖就不要。因为天不一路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 都当家的嘛当年嘛唱的老家。他们一天杀的你来了你的杀的也。他们一个人一直来干你看一人来杀都没去的。一来哈巴说的没有嘛不会发的那你的家人没有得到的没有的没的。然后我当家的那没有他们交往我们的亚路说没有杀的也不。ええ、オスフォード、ハーバードまでね、サーリア、ニルイレサーリア、ムチェビア。サーサーマーディア、ゴーセイト、ニーラ。エリサーリア、ゴーノーボ、パンビダ、サウジ、ヘイレイド、ニルイア、タミタン、ビザ。レレロン、ラウジュレ、サウジ、ド、オチリ、ゴーン、ラウシー。不怕大人的高欧爱的话我一看你的高欧爱他你的月下里只能在这发比的金牛比的高欧爱他不怕你的爸爸发达的艾利沙欧吉哈 Glimpses of World History 都考的可把他们那里拍过来的洋片里အဲ့ဒီမှာနေလူကရေးထားတယ်ကဘာကြီးပေါ်ဥက္ကစားကနေဒုတိယကဘာစီကြီးဖြစ်တဲ့အထိရေးထားတယ်အဲ့ဒီမှာသူပြောထားတယ်ဒီနေ့ခေတ်ကဆိုင်ယင့်စ်နဲ့တက္ကနိုလော်ဂျီတွေတခုတည်းဖွံ့ဖြိုးတိုးတက်တာကြည့်ပြီးတော့တိုးတက်တယ်လို့ဆိုရင်တော့မှားလိမ့်မယ်သိမှန်တဲ့ဒီပညာတွေတိုးတက်ခြင်းကလူတွေလွယ်လွယ်နဲ့အဆုတ်လိုက်ပြုံးတဲ့သေဖို့ဖြစ်လာတယ်သူသုံးသက်တာပြိဿာရေမှန်တယ်မို့လားအစိုးလိုက်အပြုံလိုက်လူတွေကလွယ်လွယ်နဲ့ညာနဲ့ထောင်နဲ့ချီပြီးတော့သိဖို့ဖြစ်လာအဲ့ဒါကြောင့်မို့လို့ဒီကနေ့အချိန်တွေကြီးရရင်တွတ်တက်တယ်လို့ဆိုမဲ့အစားဆုံးယုတ်တယ်လို့ပဲပြောရမယ်ဘာတွေဆုံးယုတ်တယ်လဲဆိုအများကြီးမပြောဘူးနှလုံးနဲ့ပဲစိတ်ဓာတ်နဲ့အကျင့်စာရိတ္တဘာနဲ့ဘာနဲ့ mentality and character ဒီနှစ်ခုကဒီကနေ့အပြည့်ဆုံးပါဘောမြတ်တို့တဲ့ချင်းရဲ့ကျိုးကျေးဇူးခုအကုန်လုံးသိနေပြီလေလူတိုင်းလက်ထဲမှာနော်လက်တော်စားတော့တကဘာလုံးကိုပြောချင်ပြောလှုပ်ရှားလို့လို့ရတဲ့တယ်လီဖုန်းလေးတွေတက်တဲ့အကုန်ရောက်နေတယ်မဟုတ်လားကလေးတွေခိုင်မြန်းများနော်ရွေးချင်စိတ်ပေါက်နေတယ်။တ냐လုံးလုံးဂိမ်းဆိုပြီးတော့ကစားတာ။စမ်းမုံအိတ်မပြောယူနန်နန်ကောင်လေးတွေတော်များတော့။ကောင်မလေးတွေလည်းတော်များတော့။အဲ့ဒီတယ်လီဖုန်းလေးရတာနဲ့ပဲတကဘာလုံးကိုဆဲကျင်တိုင်းဆဲလို့ရတယ်လေ။တည်တည်ပုံဂျာမန်နေဆဲတာ။ကိုရာကနေဆဲတာ။လွတ်လပ်ခြင်းဟာစိတ်ကံပြည့်သွားတယ်။အဲ့တော့ freedom ဆိုတာနောက်ဆုံးကြတာဗါတယ် lawless ဖြစ်သွားတယ်ဥပရိမဲ့ဆဲကျင်တယ်လို့ဆဲပြောကျင်တယ်လို့ပြောဒီလိုဖြစ်ကုန်ကြတာအဲ့ဒီလက်တော်စာလောက်ကလေးကိုရှင်းရှင်းသေးပို့နေကြပို့နေရင်လည်းအဲ့ဒီတည်းမှာရည်စားစားပေးတာတွေရည်စားထားတာတွေဓာတ်ပုံကလေးတွေလောက်ပြီးတော့
လူကိုယ်တိုင်မမြင်ရသေးပဲနဲ့မိမျိုးဖန်မျိုးတွေကိုကောင်းကောင်းမသိရသေးပဲနဲ့ဓာတ်ပုံလေးကြည့်ပြီးတော့ညာကြတော့ညာလည်းပြီးအောင်မှန်းကုန်ပြီဆိုတာနေလဲအများကြီးပဲဒီကနေ့နိုင်ငံမှာနော်အဲ့ဒါကြောင့်ဘာတွေကတိုးတက်သွားတယ်လဲဆိုလို့ရှိရင်သိပ္ပံနဲ့ဤပညာကတိုးတက်သွားတယ်စိတ်ဓာတ်နဲ့သစ္စာရိတာကဘဖြစ်သွားလဲပျက်စီးသွားနိုင်ငံတိုင်းဒီတိုင်းဖြစ်ကုန်အဲ့တော့ဇာဝလာနေရည်စာဖာပြီးတော့ဘုရားအော်တို့ဘုရားဟောတာဗာမြန်ရှိတယ်လဲရှာကြည့်တော့အများကြီးရှိတဲ့အထက်ကကုသကဝတိသောကိုကောက်နှုတ်၍နည်းနည်းပြောဝဒနာကထာမဟုတ်ဘူးဟာယနာကထာဘာကထာလဲဟာယနာကထာတနည်းဆိုရင်တော့လောကကြီးကိုမြတ်ဗုဒ္ဓရဲ့သုံးသက်ချက်မြတ်ဗုဒ္ဓရဲ့လောကကြီးအပေါ်သုံးသက်ရှုမြင်ခြင်းလို့ဒီလိုဆိုရပါအဲ့ဒီမှာအတိတ်ကိုလှမ်းမြုံကြည့်ပြီးတော့အတိတ်ရဲ့အကြောင်းပြန်ဟောတယ်အနာဂတ်ကိုကြိုးမျောပြီးတော့အနာဂတ်အကြောင်းလေးခေါ်တယ်နှစ်ပိုင်းရသော်ဘုရားရဲ့ဉာဏ်တော်တွေဟာပရိသတ်ရဲ့အံ့ဩစရာကောင်းတယ်အတိတံသေဗုဒ္ဓသာဘဂဝတ္တအပရိဟတဉာဏံအလိုရွတ်နေတဲ့စာသင်တာပဲဟုတ်လားအတိတံသေဗုဒ္ဓသာဘဂဝတ္တအပရိဟတဉာဏံအနာဂတံသေဗုဒ္ဓသာဘဂဝတ္တအပရိဟတဉာဏံအတိတံသေအတိဝိဇ္ဇာရှိအခါခါကအကြောင်းအရာတွေကိုဉာဏံကြည့်တဲ့စဉ္ညာနဲ့ကာမဗုဒ္ဓသာဘဂဝတ္တမြတ်စွာဘုရားကိုရောမြတ်မှာအပရိဟတအပိပယစီတမရှိမြင်တော်မူတယ်အဲ့ဒီအကြောင်းအရာတွေကိုပြန်ပြောင်းကြည့်အပိပယစီတာမရှိမြင်လေအဲ့ဒါကိုအတိတံသဉာဏ်ယောအနာဂတံသေဗုဒ္ဓသာဘဂဝတောအပရိဟတဉာဏံအနာဂတ်လမ်းမျောကြည့်ပြီးတော့ဘယ်တော့ဘာဖြစ်လိမ့်မယ်လို့ကြိုပြောရင်လည်းပဲကြိုပြီးတော့ပြောမယ်ဆိုရင်လည်းမြတ်စွာဘုရားဉာဏ်တော်ထဲမှာအပိပယစီတာမရှိမြင်တော်မူရဲ့ဒါကိုခေါ်တဲ့အနာဂတံသဉာဏ်တော်ပါဉာဏ်လေဘုရင်တို့ပြိတ္တကမှာမြတ်ဗုဒ္ဓဤအာဝေနိကဂုံတော်18ပါးဆိုတာရှိတယ်အာဝေနိကဂုံတော်18ပါးပြောသားအာဝေနိကဆိုတာကသီးချမ်းလို့ဘာသာပြန်အောင်ဖယားမှာပဲသီးချမ်းရှိတဲ့ဂုဏ်တော်တွေကိုအဝိနိကဂုဏ်တော်ခေါ်တယ်။ညာနာရှင်မြတ်တွေဒီဂုဏ်တော်တွေမရှိဘူး။အတိတ်လမ်းကြီးဘာမဆိုအပိပယစီတာမရှိမြင်တဲ့အနာဂတ်မျောအပိပယစီတာမရှိမြင်တဲ့ဒီဉာဏ်မျိုးပရိသတ်ညာနာပုဂ္ဂိုလ်ကြီးတွေမှာမရှိဘူး။ညာစွာဘုရားမှာပဲရှိလို့ဒါကိုခေါ်တယ်အာဝိနိကဂုဏ်တော်ဖတ်လိုက်အောင်အဲ့ဒီအဝိနိကဂုဏ်တော်18ပါးကိုစာရေးကောင်းတဲ့စာရေးတတ်တဲ့ပုဂ္ဂိုလ်တယောက်ကသုတ်တန်တစ်ခုသဘောမျိုးဖြစ်အောင်ကြံဖန်ပြီးတော့ရေးထားတာရသော်ဘုရားရသကျိုးဘယ်မှနေတော့ကအာဒီသုတ်တန်ခေါ်သွားတယ်ဆိုပြီးတော့သုတ်တန်ကိုဒါရဏသုတ်ဆိုပြီးတော့နာမည်လည်းပေးထားသေးတယ်ဘုရင်ကလည်းအဝိနိကဂုဏ်တော်18ပါးအဲ့ဒါဘုသူများရေးတယ်လို့ရှာကြည့်တော့ဘုရားတို့ထိုင်းနိုင်ငံရှင်းမိုင်ရှင်းမိုင်ကိုဈေးမယ်လို့လည်းခေါ်တယ်ပေါ့လားအဲ့ဒီနာတဝိုက်ကတောကြောင်မှနေတဲ့ဇာတဗေဒကိုရင်ကြီးတပါသူရေးပါသူရေးသွားတာဒီတုတ်တဲ့မဟုတ်ဘူးသုတ်ပေါင်း50ရေးသွားတယ်ဇာတော်ရီရောဘာရီရော50သူစိတ်ကူးနေသူတော့ဖြစ်အောင်ဇက်ဖြစ်အောင်ရေးသွားတာဘုရားသာဗျာဟောတော်မူတဲ့ဒီအပိုင်းစဇာတော်ဇာဇကိုရေးသွားတာအဲ့ဒါဇင်းမဲ့ပဏာတာဆိုပြီးတော့ဇာဥကြီးအကြီးကြီးတစ်ခုရှိပါတယ်အဲ့ဒီဘုရားတို့ပြိဿတွေ့လိုက်
အဲ့ဒီကနေထုတ်ပြီးတော့ဇာဝတိသီလေးတဲကိုရလိုက်တော့တက်ပြီးမှပြန်ဒါရဏသုတ်တံဒါရဏပယေအကောင်တော့သူရေးတာရေးတာမဟုတ်ပါဘူးသုတ်တံသဘောဖြစ်အောင်ရေးတာပြောတာပါတကယ်တော့အဲကအနှစ်ချုပ်ကပါလေဘုရားဤအာဝိနိကဂုံတော်18ပါအဲ့ဒီကသူနှစ်ခုဘုန်းကြီးထုတ်ပြောတယ်အတိတံသညာတော်အနာဂတံသညာတော်ဆိုကြည့်သာအတိတ်နောက်ကျန်းကိုပြန်ပြောင်းကြည့်ဘာမဆိုအပိပိအစီတံမရှိမြင်တယ်အဲ့ဒီညာအနာဂတ်ကာလဘာဖြစ်နိုင်မယ်ဆိုတော့ကြိုးဟောတဲ့ညာအဲ့ဒါပါလေအနာဂတံသဘုရားအနာဂတ်ဘာဖြစ်မယ်ဆိုတာကိုကြိုပြီးတော့ဟောရမှုတဲ့အကြောင်းအရာလေးဘာကြီးတော့ပြောပြမယ်ဒီတော့ဆုံးရောက်ခြင်းနဲ့တုတ်တခြင်းဒီသုတ်တံအရာဘာတွေဘာတွေဆုံးရောက်သွားပြီးတော့ဘာတွေဘာတွေတုတ်တသွားတယ်လဲဆိုသုဇောကပြောထားတယ်နှလုံးပါစိတ်ဓာတ်နဲ့အချင်းစာရိတ္တဘာနဲ့ဘာနဲ့မင်တာလတီစိတ်ဓာတ်ပြုတ်ကုန်ပြီခရိုက်တာကိုယ်ရှင်တရားတွေပြုတ်ကုန်ပြီအဲ့ဒါဘယ်ခေတ်တော့ကစပြည့်ပြီးတော့နောက်ဘယ်လောက်ထိပြည့်အောင်မလဲဆိုတဲ့အပိုင်းလေးကိုပြောမလို့ပါအဲ့တော့စမယ်ဆိုရင်အတိတိဝတ္တသဟတာယုကေသူဘေကဝေမနောတေသူအတိတိဝတ္တသဟတာယုကေသူဘေကဝေမနောတေသူဒန္လနေမိနာမရာဇာစကဝတ္တိဟောတိဘေကဝေယံတို့မြေဥစ္စာတော်သီတိဝတ္တသဟတာယုကိတုယခုလူတို့ရဲ့တတ္တနေပေါင်းရှင်းတောင်းအသက်ရှိတဲ့ခေတ္တုံကဟောအတိတ်ပြန်ကြည့်လိုက်တာနေပေါင်းဘလောက်အတိတိဝတ္တသဟတာယုကိတုဘေကမနုဿေတုတန္လနေမိနာမရာဇာစကဝတ္တိဟောတိတော်တော်ရဲ့တတနှစ်ပေါင်း7000အသက်ရှိတဲ့ခေတ္တကဒန်လနေမိခေါ်သောစက္ကဝတ္တိမင်းကြီးရှိဘူးတယ်ဟောအတိတ္တဉာဏ်တော်နဲ့ပြောတာကိုဘုန်းကြီးတို့ပရိသတ်အသက်တန်းဘလောက်ကျန်တယ်လို့ပြောခြင်းတည်းနော်ဘုန်းကြီးတို့ဘာမှမညာစွာဘုရားပွင့်တော်မူတဲ့ခေတ္တမှာတတန်တရားလို့ဒီလိုပြောတယ်အဲ့ဒီတရားတော်ပွင့်တဲ့ဘုရားဟာ80မှာနိဗ္ဗာန်ဝင်တယ်နော်တရားကြော်တဲ့ပုဂ္ဂိုလ်တွေကမရှိဘူးလားလို့မေရှင်အနန္ဒာလေးဤတော်အနန္ဒာ120ရှင်မကသပသက်တော်120မှာနိဗ္ဗာန်ပြောတယ်ဘုရားဖြင့်နှစ်40ပူကြတယ်အနုရုဒ္ဓ150သက်တော်ရှိတယ်အရှင်ဘာကူလဘုန်းကြီးဖတ်တဲ့အတိုင်းဖတ်လိုက်စမ်းပါဘာကူလဖတ်လိုက်ပါဘတ်ထဲချိုင်နဲ့ရေးထားတယ်နော်ဘာကူလဖတ်လိုက်ဘာကူလအဲ့ဒါပါးဆောင်နဲ့မရေးပါနဲ့ရဟန္တာကြီးရဲ့နာမည်ပါကူလို့မရအောင်ဘာကူလ160အသက်ရှိရှာရှာပါပါတခဲတခဲမှာတယောက်နဲ့ရောက်သုံးလေးရောက်ပဲရှိပါအဲ့ဒါကြည့်ပြီးတော့ကိုလိုအဲ့ဒီလူကြီးပဲလို့တွေ့ရင်တော့မှန်ပါဘောနော် average ပေါ်ပြီးဖြမ်းမြတွေ့ရအောင်အဲ့ဒါတရားတန်းပွင့်တဲ့လူတို့ရဲ့သက်တမ်းတရားမပွင့်တဲ့ဘုရားဟာတရားမနေသောဘူးအဲ့ဒါဒီကနေ့တော့ဘလောက်တန်းမှာနှစ်ပေါင်းဘလောက်ဘလောက်မှာလူတွေအသေးများတယ်လဲဆိုတော့ average တွေ့ကြည့်လို့ရှိရင်ဘုရားရေပိဋကတော်ကမိညာပြုတွေ့ရင်85ပါဝန်းကျင်80အဲ့ဒီနားမှာပဲဒီကုံရတာများတယ်။ယာပြိဆိုတဲ့အဖိုးအဖွာဆရာတော်များပရိသတ်ရေရှာကြည့်တစ်ခေတ်တယောက်တလီနှစ်ယောက်သုံးယောက်ဒီလိုပဲတွေ့အဲ့တော့ယေဘုရားတော်ပရိသတ်ရေဘာရင်းဆုံးရုပ်တလေဆိုတာခံမှန်းလို့ရလောက်ဒီတော့ကိုပြောတာလေးမှတ်တာ
nibang shitang ate shire kito nga bamin. May babi kaya. May may duro solo siya yung pwira kuba kuro wate jana kama. Dahla nimi alam so. Dahla nimi ako dema mo dao nilu. Adhiti wata dhata yukidu bhikwe mano dhidu dana nimi nama raza seka wadi hodhi. Nibang shintang ade shire kedunga. Dana nimi kore miniha duragang deya chine. Duragang deya chine dana nimi seka minima. Yarana kona ba shire. Kona ba gu bione ye chesa dhome. Bhaji yarana. Yo, bha yarana. Prinayaka yarana. Eradunye tadam. Ane shidhaun jiga nibhi lo sholai jasu. Ne shidhaun jiga nikore ne shidhaun jane lo lao fikam shilai bhe. Balao yao de sura bohi radhi jaja sare mamma pao. Eradu go du dwele, nga ne shetam pi rame, pi rame. Nga di nga na nga jengangu, nga taro yi loe me. Eta biega ni ira di nangu kudu loe. Kelo biaya di nangu yolo muyara hu, no? Bene saune shui di iro hara. Shui nana ji iro, shui belendo ka shima mishi vare. Babiyo, kala thang loe me po biya. กุเลตเวรมะเนาะเนี่ยเชตองปีกันนี่တော့งาทิงงานน่ะงาเจงงานเนี่ยอานาริอกုံลงว่าตารอจีอาล้วมเลยเสื้อตารอจีขอปีတော့ปริตัยเอ้ยเผ้เผ้ตองทีนั้นนี่อกုံอะอานาอกုံล้วยล้วยပြီးတော့มาตัวเลยมาราริเมียကြီးတွေကနှစ်ခုပဲပြော Masadeh danda wizidhi adama karo bawadika. Danda shidhatong shantaya wizidhi nengama adama karo adama murega ba bawadika masyipazine. Fika, aku anandwere shima madwane majajekli flokong. Masadeh danda wizidhi. Adama gara bodhita ngatha Mene ngama adama mure mabhyasine Shloyame Dadenga anago shloyame Menga Anago khanyume mengu Manira manira Hala Analabhyampime menga Analekhanyume mengu Manira Barele Nenayama adama mude mabhyabhazine era de chema. Now de chema. Adanana dana anaupadiyadi. Adanana ausa memwesiyere bokuri godinina dana ausa bhyasibhye. Anaupadiyadi chimyau balo. Seyadari go bhyasi ausa dupa au chimyau. Nechemare, belok kau. Nyamau dah hore didana ha, beritai madong jalukna. Ken edwet soune no. Di adama mure medaybi mefisena. Nega barele. Seyadago chimiao, dilomola. Eri nechemare dongrao nebi, daybi jiwabu. Kura era jomin. Mazade dada wizi di adama garapu di damene nga adama mubama mabhyasena. Adanana dana nubriyati siyere bukurego chimyaupa. Era atu mare. Ito mingente ya. Dini alima biora jinnatukhu shidire. Sekha waddi riya chewo gole chema. Sekha waddi riya chewo gole chema. Yo, pare?
Sehingga wadi riya jemwa suraku doang chobya mehde. Dusra itiya seba shawa. Ne bonyagriya wadu seba jya. Do minye diya seba jya. Kudanga jyogere ne chene tepa. Ano doze ne napa. Bashawa mle namadega dusra it seba. Bago saunya mle. Bonyagriya wadu seba. No? Nadega bhajyamle, bhasavamle bo, medyadeya seva, dada raza dama, dajyam. Nadega dhuma jajyam, naku vyodware, de barele, anama bhubama mabhyam, osho. Nega barele, seyena goda uza bebi da dode onlopila, dhamma dware. Dana nimi seja miniga anadwe, Asoma oada bele bio, dubale bele, zubeye. Dengan wo bido, zubedilang dengan dungdende, dotwe dele. Singa minyiria, dendam silu siye. Anagul lembiang lembiang be bido. Singa seja, singa wadi minyimiaye, kiku biora, no? Anagul lembi bide, duru balu ba. Yahan wo bira dhathe de, yahan khit so ye po. Yahan ke mauri ila yaddi ila bira dhathe de po. Ho na, mukaamula. Eh, gule ji ahu me, yahan ni bala uwe bira dhari bala praja mele ko. No? Eh, lara lara ma. Ha, seja minji miyaya jiyo ka, dhali ni chipo kaam. Era dhara jiya bhiya la, aucha. Dhali vekha chonjong dhua le. Tetapi yang alih betulan ni siapa pun dia tu baluam, tu dah nangguai, tu korang tengah wo jodoh di lomba. Eh di lo anak lebih lebih orang dajara, mesti bang. Cakse, yaudo, cakse miao menga, kena cakse miao men, kita memandiu anak luero, korangan nace. Adana-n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 ana
Magara Bodhida Sayana Shimyao Adama Muri Majya Ocho Magere Dija Magere Shayao Do Benga Kunasebyam Shasemyao Menga Kunasemyao Dija Magere That tradition is Kastanyi Taku Sayana Yipya Kunasemyao Do Menga Menjen Deya Kudenga Jogede Sega Wode Ariya Jewo Dozene Nabama Dozero Bizo Aung Jema Yede Nabam Mizware Machimbu Dumajena Bane Bane Arama Mure Mabjesine Era Ledu Maloku Era Dendi Arama Mure Tongala Desre Dive Gobrida Yfotolu Yare ดูดามจิ้งนั่นคือการบาลีลุสุโรเสียนาอาบิมาสุราโกบูเสียนาอาบิโอชันดาเรลูเวอาบินเอราชันดาเรลูกาปูชันดาตัวบิดาเสียนาเรลูกาปูบิโอเสียนาตัวบุระดูดังสันนิยากว่าห้าเจียจีจีเจ็บชิดปะกูพยอนีรำหกหูลองเอบิโดนิบังเชิดดาวอัตเตชีเรคิดดาวอาชีนีกูพยอนีรา ก็เช่นนี้บ่อยรู้บ้างดิชิบบ่นี่เอ็นลุลีเนาะเอ็ดอันนี้เดี๋ยวมาหมู่กับบาบอลเอ็นลุสุดอ่ะเสียนาโกชิมยาสุดอ่ะเสียนาโกโบเซย์เบย์ชิมยาเชมยาวชั้นอะไรลูกาโบชั้นอะไรอันนี้กว่าหันเจจินนะกูหันเจจินนี่ก็ดีเบย์นี่เปียมลุงนะ เอร่าเว่ยบ่อยรบเรดายโอชูเดสุระดิ้งกว่าห้าเจนนึกว่าเวลมเชนอ่ะลบไปไหนโอ้นั่นเจียวกับเว่ยโอเคระบบอย่างอ่ะสอรี่ว่าแต่กว่าห้าเจนดิ้งนึกว่าดูพามดันเลยอันนี้มาบอลอะไรมูกับบาลเลนลูสุระเซียร์เรลูกับโบบีดอเซียร์เรดเรื่องโคมูซาบอเร่เร่
ดูซะไรเตียนลงมาไม่ชี้เลยในนามาดูซะไรดับบาสลาบีบามุเลยโคเรอมุบอลาเอ้อโคเรอมุบอลาเอ้อโคเรกองอะยากะวันฟันฟันพี่แล้วบะเยนั้นน่อปุ๊บเองก็คงยุติสิสิไม่โคเรซอระหุดล่ะหุบปาเลยครับเนี่ยไม่เลยบุ เออเป็นงาบาลุตับเยล่ะท่องชะล่ะไม่ชอบตัดเลยไม่ต้องอ๋อซ้ําจะไม่ชื่อโคราย่อซ้ําละอองอยู่ตัวอะโคเอริโหลเนี่ยเปียเอริเปียย่อซ้ําละอองอยู่ตัวไม่นอกไม่โคเนี่ยด่าเลยတော့มาไล่เออน่ะโคหมดทุกข์บ่ล่ะเปียย่อ แม่มาเบิ่งโคเลยซ้ําจะบ่ฮู้บ่ย่อซ้ําละอองอยู่ตัวหาแต่มีบ่ฮู้เลยจ่อเว้ยตะโคกูบะยิงก็อ้าปี้เลยกูผิดน่ะบ่ฮู้กูเบิ่งว่าผิดน่ะบ่ชินตองได้สีเลยคิดตรงว่าผิดหาเด้ดิตุ๊ดตันเนี่ยมาเปล่าตาซาวดอดิท่องป่ะให้สินได้ ခုအပ်ပေးတာအဲ့ဒါလူတွေကစမ်းကြမရှိဘူးဘာလို့တော့မှာလဲခေါ်တော့မှာပေါ်ပြခိုးတဲ့ကောင်ဘယင်ကအာစပေးနေတာဟုတ်အဲ့ဒီလိုနဲ့ပဲသခိုးမှုတွေခိုးမှုတွေတိုက်မှုတွေလူရဲမှုတွေအာရုံပေါင်းချမ်းနဲ့နိုင်ငံတစ်ခုဖြစ်သွားခေကြီးတစ်ခေဖြစ်သွားအဲ့တော့မှာဘယင်ကကဲဒီတကားတော့ခိုးတဲ့ကောင်မေးခေါ်လာ ခေါ်ရနေစစ်စေးပြီးတော့မင်းဘာလုပ်လဲကျွန်တော်ခိုးပါတယ်ဘာဖြစ်လို့ခိုးလဲစားကြမရှိဘူးအေးဒီကောင်လက်ဖြတ်ချီဖြတ်လက်ဖြတ်နှရွက်ဖြတ်တတ်ပါခိုးတာကပရိသတ်ရဲ့တဲသူပြီးသားကတတ်တာကဘယ်သူလဲဘယင်က အာဓမ္မမှုကိုလွန်ကျူးတာတန်းသူပြည်သားနဲ့ဘယင်နဲ့အပြန်ဖြစ်သွားတယ်ဒီလိုဖြစ်သွားတယ်နော်ခိုးတဲ့ကောင်သားဆိုတော့ဒုစရိုက်လုံးဝမရှိတဲ့နိုင်ငံမှာဆလာတာကဘာမှုလဲခိုးမှုနဲ့ဆလာနောက်ဇက်တိုက်ပေါ်လာတာကဘာမှုလဲတန်းမှုဖြစ်လာခိုးတဲ့လူကိုဘယင်ကအားစားစရာလုံလောက်အောင်ပေးလိုက်တယ်ဆိုတော့သူလည်းခိုးငါလည်းခိုးသူလည်းခိုးငါလည်းခိုးသခိုးရဲ့ကြီးပြေကုန်တော့ နောက်ကြဘယင်ကမပေးနိုင်တော့မှဖန့်သတ်တာအဲ့တော့ခိုးတာကတန်းသူပြည်သားလူသားမှုလူကျူတာကရှင်ဘယ်လိုဖြစ်ပါအဲ့ဒါဆိုရင်ပရိသတ်ကြီးတိုးတက်ထာလာကြဆုံးတာလာလွယ်တယ်လွယ်တယ်နော်တယ်လီဖုန်းတွေတော့ခိုင်ထားကြမှာပေါ့နော်အကောင်လုံးလူတိုင်းတယ်လီဖုန်းနဲ့တရားပွဲတောင်ပါလာသေးတယ်ကွေကနေတော့ထမမြည်စေနဲ့နော် အဲ့ဒါရဆုံးမှုဘယ်နှမှုပေါ်ပြီးလဲနှမှုပေါ်သွားပြီစိတ်ဓာတ်နဲ့အချက်စာလိုက်တာစိတ်ဓာတ်ကခမမိရလားခိုးလို့ရှိရင်ဘယင်ကပေးတဲ့တယ်အဲ့တော့အလုံးမလုံးဘဲချောင်းစားခြင်းနဲ့လူတွေကဘယင်ပေးတာကန်းစားလေးမျောပြီးတော့ထပ်တာခိုးကြတာအဲ့ဒါစိတ်ဓာတ်ရဲ့ကြဆုံးခြင်းခေါ်စိတ်ဓာတ်ရဲ့ဆုံးယုတ်ပြပြခြင်းခေါ်နော်ကိုယ်လည်းကိုယ်ရှိတာလုံးလုံးမစားခြင်းဘူး သူများပေးစားကန်းစားကိုမျောတာသူများပြည့်စည်ကိုယူပြီးတော့လုပ်ပြီးတော့စားကျင်တာဒါစိတ်ဓာတ်ရဲ့ဉာဏ်ဖြစ်မှုအဲ့တော့ရှင်းသောအသက်ရှိတဲ့ခေကြီးကပရိသတ်ရဲ့ဖြည်းဖြည်းချင်းအသက်တွေတူသွားတာနော်ယောနည်းကြီးတော့ငုံငနဲ့ရှင်းသောကနဲ့၄သောင်းအထိကျသွားတော့မဟုတ်ဘူး၄သောင်းလောက်အထိအသက်ရှိတဲ့ခေကိုပြေပြေချင်းသွားရောတဲ့ဒုစရိုက်ဖို့ဘယ်နှဖူးကနေချပြလိုက်တာအာရဏဒါနမှုနဲ့ပါရတိပါဒမှုအဲ့ဒီနှမှုကနေချပြလိုက်တာခြေသောင်းသက်ရှိတဲ့ခေကဘလောက်ပဲချမြန်အောင်တွက်တာပြေပြေချင်းသွားနေတာသူတို့သွားနေတာကတော့နော်၄သောင်းသက်ရှိ ၄သောင်းသက်ရှိတဲ့ခေကြတော့ဒီအမှုနှမှုကမြောက်သွားသလားလို့မေးနောက်အမှုတစ်ခုပေါ်လာနောက်တဲ့ဒုစရိုက်တဲ့ခုကဘာလဲလို့ဆိုတော့ဘူတာဝါဒဘာလဲ
ကိုယ်ရဲ့ကောင်ကဘယ်ကရုပ်တည်စစ်စစ်မိခိုးသလားဆိုတော့တတ်တယ်လို့ဆိုရဖိုးတယ်လို့ဘယ်သူပြောမှာကိုယ်ရဲ့လို့ဝန်ခံရတဲ့ခါမှာကြတော့မသားပါဘူးလို့ဆိုရင်လိန်နဲ့အမှုမူသာဝါဒဇာယတိပေါ့ဘာမှုပေါ်လာလဲမူသာဝါဒပေါ်လာတယ်ကဲကဲတို့အောင်လဲပြောလိုက်အသက်တန်းချလိုက်ဘယ်လောက်ရောက်တော့၄သောင်းကနေဘယ်လောက်ရောက်တော့ အဲ့ဒီလိုပြည်ပြင်းဆင်းလာတာတဲ့အတိတ်ကိုပြန်ကြည့်ပြီးတော့မြတ်စွာဘုရားပြောပြနေတာနှစ်ရှစ်သောင်းတန်းတုန်းကသိကောင်းတဲ့ခေကြီးတခေဟာမင်းကမင်းရှင်တရား32နှစ်ပါးမှာမပြတ်သွားတာဆင်းရဲသာချင်းမြောက်ဆိုတဲ့ကိစ္စပြတ်သွားတာအဲ့ဒီကစပြီးတော့ခေကြီးကပြတ်သွားတာလောက်လျှောက်ပြတ်တာ ဆင်းရဲသားမရှိမြောက်ပဲနဲ့မင်းလျော်မိတဲ့အတွက်ကြောင့်ဆင်းရဲသားကပိုဆင်းရဲချမ်းသာတဲ့လူကပိုချမ်းသာပြီးတော့အဲ့ဒီကွာဟန့်ချင်းနှစ်ခုကိုဆွဲစိတ်တာမရတော့တဲ့အတွက်ကြောင့်မလို့ပြည့်စည်လာလိုက်တာနှစ်နှစ်သောင်းအသက်ရှိတဲ့ခေရောက်လေရောမေခိုးလာမခိုးပါဘူးခင်ဗျာဘုဒ္ဓဝါဒနဲ့ပေါ်လာရပါပဲလေ၄သောင်းကနေနှစ်သောင်းထိဆင်းပါ အဲ့တော့ခေါ်တဲ့မှုတွေကုံဆုံးသွားပြီလားလို့မကုန်ဘူးပြိတ္တာကြီးပို့ဆိုးတာအဲ့တော့ခေါ်တဲ့ကရုပ်တည်စစ်စစ်ဘေးရုံးတော်ကလည်းစစ်စစ်မင်းများတော့သူကပါပြောလဲမကုန်ဘူးလိန်မဲ့သက်ခံရမှာကြောက်လို့ဒါပေမဲ့မြင်ထားတဲ့ကြားထားတဲ့လူတွေရှိတယ်လေဒီကောင်သေးသေးချာချာခိုးတာဒီကောင်သေးချာလိန်ထားတာသိတဲ့လူတွေက မနေဘူးဗဇက်ကညာနေသိပ်ပြောနေတာဒီကောင်တခုဒီကောင်ကလူလိန်ဒီကောင်ကတော့ဟာလာလက်စားတာကော်ရပ်ရှင်မှာတော့အကြီးကျယ်ဆုံးပဲဆိုတော့သိပ်သိတာအဲ့တော့ရုံးမှာစစ်စင်းနေတော့အဲ့ဒါသွားဝိုင်းပြောကြတယ်မနေနိုင်တဲ့လူတွေကရင်းလုံးကတခုအစ်ပါခင်ဗျာလူရဲ့သူအစ်ပါခင်ဗျာဘယ်ပြည့်စည်ဘယ်လိုလိန်သွားတာပါခင်ဗျာ ကြတိနေတဲ့လူတွေကဝမ်းပြီးတော့သွားပြောတဲ့ကိစ္စကိုပြိတ္တာကြီးပြောတဲ့လူတွေကဝမ်းမြောက်ဝမ်းသာသွားပြောတာမဟုတ်ဘူးခိုးခိုးဟွက်လူရဲ့ဓာတ်ပုံပုံကအပြည့်ရောက်စေခြင်းနဲ့စိတ်တည်နဲ့ပြောနေကြတာပဲမဟုတ်လားအဲ့ဒါဆိုလို့ရှိရင်ဒီပြောတဲ့ပုဂ္ဂိုလ်ရဲ့စေတနာဟာကောင်းမှာပါအဲ့ဒါဘာခေါ်လဲဆိုရင်ပိသုနဝါစာခေါ်တယ် ဘာကောလဲအေးရန်တိုက်တဲ့စကားအပြစ်မယောင်းယောင်းအောင်ဝိုင်းပြောပြတာအဲ့ဒါဆိုရင်ဒီကနေ့ခေတ်တရားယုံဒီမှာရှင်းနေနေနဲ့မိကြမြန်ကြသက်သေးနေနဲ့အဲ့ဒါအပြစ်တွေကိုပေါ်ထုတ်ကြဖုံးပြကြကာကွယ်ကြလုံးတဲ့ကိစ္စတွေဟာဒီသုဒ္ဓအရဆိုလို့ရှိရင်ဘယ်ထဲရောက်ပိသုနဝါစာကြီးပဲပြောနေကြတာတရားယုံနေမှာနော် ဘုနာဝါဒရဲ့နောက်မှာပါပေါ်လေပိသုနဝါစာအဲ့တော့လူတွေရဲ့သက်တမ်းနှစ်သောင်းပဲနေတော့မလဲစိတ်ဓာတ်နဲ့ကျင်းစာရိတာပြင်းပြီးဆိုတာနဲ့ယောဂထူပြီးတော့သက်တူတာပရိသတ်ရှင်သိသွားပြီပြန်တက်လာဖို့မမျှော်လင့်နဲ့တော့အဲ့ဒီပိသုနဝါစာရဲ့နောက်ပိုင်းမှာဘာတွေဖြစ်ကြတယ်လဲလို့ဆိုတော့အဘေကိစေ ဝနဝတဟေသံအဘိကိစေဒုပ္ပနာအဟေသံအဘိကိစေဒုပ္ပနာအဘိကိစေသုဝနာပေါ့အချို့အယုတ်ဆိုးတယ်အချို့အယုတ်လှတယ်လူတွေကွဲသွားတယ်ဆိုတော့ဒီနေရာမှာဘုန်းကြီးတို့စာဖတ်တော်မှာစဉ်းစားမိတာပိသုနဝါစာမပေါ်ပေါက်ခင်ကလူတွေဟာအယုတ်ဆိုးသောလူ လှတဲ့လူမကွဲပဲနဲ့တဏှီရဲ့လှပနေကြတယ်ဆိုတာကိုဘုရားတို့ဒီမှာစာမှာသတ်တွေ့တယ်။ပိသုနဝါစာမပေါ်ပေါက်ခင်ရှေ့ခေဥပိုင်းကလူတွေပဲလို့လေအယုတ်ဆိုးယုတ်ကမကွဲပြားပဲနဲ့တသားတယ်။ပိသုနဝါစာစကားတွေပြောတဲ့ခေရောက်တော့မှဘာဖြစ်တာတချို့အယုတ်ဆိုးကုန်တယ်တချို့လှတယ်။ဘုရားရဲ့အပြစ်ကိုပြောနေတဲ့နေရာမှာပုဂ္ဂိုလ်ကိုစေစားပြီးတော့မှန်လေးများထောင်ကြည့်ရေကောင်းမဲ့တယ်။
ตัวเองเนี่ยเปียกบ่เปียวนี่ตรงนี้มันเมียนน่ะก็บ่รู้ปုံนี้เนี่ยเปียวมะเลยลูกตะกานนี่บาดิเล่งย้วยช่องพี่แล้วล่ะเนี่ยช่องนี่บาดิทูพี่แล้วทีนี้เปียวนี่มั้ยลูกไปขึ้นมาบาเว้ยนี่เนาะบ่มีรู้บ่เนาะเอ้อแล้วก็บาดิผิดกุนน่ะเอเกเสดุบานะเอเกเสวนะวนะไม่ชุบล่ะเด้ไม่ชุบอยู่ชุบเอ้อเจซิยุษาควาชั้นเจ๋ยเนี่ยน้อมมาโยเซ็งเองก็ควาชั้นเจ๋ยเลยไปผิดล่ะ โยเซ็งเองก็ควาชั้นเจ๋ยบาจองผิดแล้วสรแล้วนี่ตะคู่แต่เตชะมาตาบาจองล่ะปิตุนาวาสาเยอโจเสร็จดีเนาะไอ้นี่ก็อมุตะคู่อ่ะนอกถ้าบาลาแล้วสรแล้วแต่ปกโกฤก็อโยชุ้ได้ปกโกฤก็ไส้เนี่ยปิดมาเนี่ยโกฤเนี่ยก็ปิดมาเนี่ยสรแล้วกามิตุมิสสารสรอมุฤท้องกันล่ะเด้ กามิตุมิสสารธงลาภีโสดาเนี่ยเปลี่ยนในพระฤาษีได้ชื่อผู้ไม่สิ้นซ้ําเนี่ยတော့บาผิดก็อัตตโตผู้ไปชื่อดังนั้นซูมว่าได้โหอโจเสร็จนี่ญาณชื่อสุรกามวิมลาทุฏโฐมาเนาะกามิตุมิสสารยะอโจเสร็จจองเลยยောက်จาตะเล่ไม่มาตะเล่ ယောက်ျားအင်္ဂါမိမအင်္ဂါနှစ်ခုစလုံးပါလာတယ်ယောက်ျားအင်္ဂါလည်းမရှိမိမနဲ့အင်္ဂါလည်းမရှိအဲ့ဒီလိုဟာတယ်အဲ့ဒီလိုပုံစံမျိုးစုံနဲ့မွေးလာတယ်ယောက်ျားစင်စေကမိမစိတ်ပေါက်တာမိမစင်စေကယောက်ျားစိတ်ပေါက်တယ်အဲ့ဒါတွေကကာမေသူမိစ္ဆာစရာရဲ့အကျိုးဆက်တည်ပေးဆိုတာကိုကာမဝိလကသုံးမှာတော့မြတ်စွာဘုရားဟောတာရှိတယ်တနေ့ကမဖတ်ဖြစ်တာတော်တော်ကြားတယ် เดี๋ยวเดนี่เนี่ยไอ้เฉิงนี้มาไกลนี่ควาดิสเฮเวนเนี่ยตัวดุเดบ่ทีนี้ก็บ่บาริมะขึ้นนี่ทีละเลยสุดาเลยก็ตะซีตองบ่งี้ดิกะนี่ตะเรนสาริก้าวฉิตะเรนสาเลยมาอั้นอ้อเสียบ่ตุ้ยเอ้อน่ะตุ้ยโหลดีตุ๊ดตันโหพอเป็ดไทยနိုင်ငံมาปวยเลยตะบ่าอะแท้ 고인외대수그래고와여자모로외타몰라고인외내니인니인사대인니인네고인보아니에여자보아니여자인가뼈아우비도메마인가보라에드드린다봉니네르바빠드드레자마딘디뚜라이라봉나봉고신뼈타레드리타빠지자고인보아봉니고인리따따베베네 ဒီတော့မှာမိမအင်္ဂါပေါ်လာတယ်လို့ကြောင်လို့မိမကမိကလေးလို့ဝတ်စားစင်ရင်ပြီးတော့မိကလေးလို့နေတဲ့ပုံလေးနဲ့ပေါ်လာ။အိုးဘဝမှာတန်လေးကပြည့်စရာကောင်းတာအပြောင်းလဲနော်လိမ်ပြောင်းသွား။အဲ့ဒါတွေဘုန်းကြီးတို့ပြီးတကမှာကမ္မဝိပင်္ဂသုံးပါခြေဟောတာတွေရှိတယ်။အကယ်၍သာဒီကိုရင်ကအဲ့ဒါရှင်းလုံးတော့ဖုံးထားပြီးတော့သင်္ကန်းဝန်းနဲ့ဒီတဲ့ဆက်နေရင် အလွန်ရှုပ်ထွေးတဲ့ပြဿနာတွေရှင်းဆက်ပြည့်စရာအကြောင်းရှိတယ်။တွေးမိလား။နော်။တော့မိမအင်္ဂါကြောင်းသွားပါပြီ။မိမလိုပဲနေပြရသေးတော့ဆိုတော့ယောသနာဝန်ခံလို့သာ။ဝါသနာမခံဘဲနဲ့ဖုံးဖိပြီးတော့ဒီလိုပဲသင်္ကန်းဝန်းနဲ့နေနေရင်လေ။အရွယ်ကလည်းပြည့်ပြည့်ပြည့်ကြီးလိုက်။ကြောင်းတဲ့တဲ့မှာအလွန်ရှုပ်ထွေးတဲ့အမှုတွေဖြစ်သွားစရာအကြောင်းရှိတယ်။ ဘာရဲ့အကျိုးဆက်လဲကာမေသူမိစ္ဆာစာရရဲ့အကျိုးဆက်တည်းအဲ့ဒါကြောင့်ဘုရားတို့ပရိသတ်ရေဖွံ့ဖြိုးတိုးတက်ခြင်းဆိုတဲ့အပိုင်းကိုနေရုစဉ်းစားတယ်လို့ဘုန်းကြီးတို့လည်းစဉ်းစားတယ်ဘာတွေတိုးတက်တယ်လဲ စိတ်ဓာတ်မွဲပြာချခြင်းနော်ကရိတ္တပုဗ္ဗတိကိုကျင့်တရားမွဲပြာချခြင်းဟာကဘာကြီးကိုဒုက္ခအကြီးကျယ်ပေးအဲ့ဒါကုဏ္ဏကအစာပေကိုပြန်သွားလိုက်ကာမဇုံမိစ္ဆာစာရတွေဘာကြောင့်ပေါ်တယ်လဲဆိုတာကိုပြောထားတာမှာအယုတ်ဆုံးအယုတ်ကလူလောကကြီးနှစ်မျိုးကွဲသွားလို့အဲ့ဒါဆိုရင်သက်ရှိဖို့ကျမ်းမာဖို့ဆိုတာပရိသတ်ရေနှင်းပါလေ အသက်တန်းနေကြသွားမှာပဲပရိသတ်ရေဘလောက်ဘလောက်အချိုးတွေပြောမနေလဲတော့နော်အဲ့တော့ကာမေသုမိစာသရာအပုတွေလွန်ကျူးတော့ရံခါမှာစီးမဲ့ကမ်းမဲ့ဗယံပဒသရိစ္ဆန်တွေလို့ပေါ့လေအချက်နှင်းမဲ့သောမိဝဲတာတွေလည်းရှိလိမ့်မယ်အနောက်တိုင်းမှာတော့ဒါတွေအသိယူးနေ
ဘုန်းကြီးတို့အရှိတိုင်းကတော့အိန္ဒိယပြည်ကြီးကိုကြည့်လိုက်မယ်ဆိုလို့ရှိရင်နော်ဂျိမ်းဘာသာမှာနော်မဟာဝီရအဲ့လိုဘာသာရေးခေါင်းဆောင်ကြီးရဲ့အဆုံးမဘုန်းကြီးတို့မြတ်ဗုဒ္ဓရဲ့အဆုံးမပြည်ပြည်မှာဆိုလို့ရှိရင် Confucius ဒီလိုအမျိုးသားခေါင်းဆောင်ကြီးတွေရဲ့အဆုံးအမကြောင့်ဘာဖြစ်လဲအလံယုံကြတဲ့တည်မှုတွေကိုဖုံဖုံဖိဖိလှုပ်ကြတာ။ဒီဂေါတပတရားဆိုတာကိုနားကိုမလဲတဲ့လူတွေရဲ့နိုင်ငံမှာကတော့ဒါတွေကပြောင်ဖြစ်ကုန်။ပြောင်ကြီးတွေဖြစ်ကုန်တယ်။ဥရောပတို့အင်္ဂလန်တို့အမေရိကန်တို့ကိုဘုန်းကြီးတို့ပြိဿရဲ့ဒီကရိတာပိုင်းဆိုင်ရာမှာစိတ်ဓာတ်ပိုင်းဆိုင်ရာမှာသိပြီးတော့ထင်မကြီးဘူး။ကိုဒီမှာပြိဿရဲ့ဘယ်ရောက်သွားလဲ။ကမေသမိသာသာရအမှုကြောင့်နော်သက်တမ်းကျဆင်းသွားတာရပြီအဲ့ဒီကမေသမိသာသာရအမှုကိုမြောင်းလွန်ကျူးတယ်ဆိုတာတစ်မျိုးနဲ့တိတ်တိတ်ပုံလွန်ကျူးတယ်ဆိုတာတစ်မျိုးနှစ်မျိုးရှိနိုင်တယ်တိတ်တိတ်ပုံလွန်ကျူးတဲ့ကိစ္စကိုသိတယ်ကြားတဲ့လူတွေကပြိဿရေမနေဘူးငါနေမို့လို့ပြောတာနော်ဘသူနဲ့ဘသူကဘယ်လိုတဲ့အဲ့ဒီအတင်းပြောခြင်းဝါသနာပါတယ်ဘယ်နဲ့သိချင်းကဘာတသိစူးစီးတာလဲမသိဘူးနော်အတိပြောခြင်းနဲ့ဝါသနာနော်အဲ့တော့ဘာဖြစ်လာလဲလို့ဆိုတော့ဘုဒ္ဓဝါဒပေသုဏဝါစာနောက်နောက်မှာဘုဒ္ဓဝါစာကိုကြော်လိုက်ဘာဝါစာလဲတန်ဖပလာပဝါစာဘာဝါစာလဲအပြင်းစကားနော်အတင်းစကားအတင်းဖြစ်နေပြောဘသူနဲ့ဘသူနဲ့တော့ဘာတွေပေါက်ပြန်နေပြီတဲ့ဆိုတဲ့အသိဉာဏ်ကြီးပြောအပြောခံရတဲ့လူကပြောတန်ကြားတော့ဘယ်မခံနိုင်လို့ပြန်ရန်တွေ့ဘာဖြစ်လဲပရုသဝါစာဝစီတုတ္တရ၄ပါးစုံသွားတယ်မဟုတ်လားအဲ့ဒါဆိုရင်ဘုံမျိုးတုတ္တရအကြောင်းမရှိတော့ဘုရားကြီးတပြေးတည်းပဲကြာရှင်းသွားဖို့အကြောင်းရှိတယ်ဒုစရိုက်ဘယ်နှပါးရပြီလဲကျိုးစားပြီးတော့ဒါကလည်းဖော်ထုတ်ထားလိုက်ကြဘယ်နှပါးရတော့ပြန်ရည်တွေ့လိုက်ကြကိုရတာလေးစရာကပါအာရိဏဒါနအဲ့ဒီနောက်ပါလာတယ်ပါဏတိပါဒအဲ့ဒီနောက်ပါလာတယ်ဘုဒ္ဓဝါဒအဲ့ဒီနောက်ပါလာတယ်သီသုဏဝါစာအဲ့ဒီနောက်ပါလာတယ်ကာမေသုမိစ္ဆာစာအဲ့ဒီနောက်ပါလာတယ်ဘုဒ္ဓဝါစာနဲ့သံဖပလဘဝါစာနော်သူကဝင်းဆက်ကလေးတွေသူကသွားနေတာအတိတ်ကဖြစ်ခဲ့တဲ့ကိစ္စအဲ့ဒါလူတို့ရဲ့သက်တမ်းကဖြစ်ပြီးဆင်းသွားပြီဒုစရိုက်ဘယ်လောက်ရှိသွားလဲ9ပါးအဲ့ဒါလူတို့ရဲ့သက်တမ်းကနှစ်ဘယ်လောက်ရောက်လဲ1000ရောက်သွားအဲ့ဒီမှာပါလာလဲဆိုအဘိဇာဗျာပါဒဘိဇာဒေဒီကနာကဘာနဲ့ပါလာလဲအဘိဇာနဲ့ဗျာပါဒ1000တန်းကနေ9000တန်းချသွားအဲ့ဒီနောက်နေကြတော့မှပါလာလေမိစ္ဆာဒိဋ္ဌိဝတ္တသဟတယုကေသူဘိက္ခဝေမနုဿေသူမိစ္ဆာဒိဋ္ဌိဝေပုံလမဂ္ဂမတိဘိက္ခဝေရဟန်းတော်များဩရှင်သားတို့ဝတ္တသဟတယုကေသူလူတို့ရဲ့တဏ္ဍာနှစ်ပေါင်း1000အသက်ရှိတဲ့ခေတ်မှာမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိတရား10ပါးဟာဝေပုံလံပြပွားခြင်းသောအဂမသည်ဆက်ရောက်ခဲ့လေပြီလူတို့ရဲ့တဏ္ဍနေပေါင်း1000အသက်ရှိတဲ့ခေတ်မှာမိစ္ဆာဒိဋ္ဌိပေါ်ပေါက်တယ်ရသော်ဘုရားရဲ့သာသနာမှာမြတ်ဗုဒ္ဓနဲ့ခေတ်ပြိုင်ဒိဋ္ဌိဆရာကြီး6ယောက်ဆိုတာရှိတယ်အဲဒီ6ယောက်တို့ဟောကြားတဲ့မိစ္ဆာဒိဋ္ဌိတရားပေါင်းချုပ်ကအလုံး62ပါးရှိမိစ္ဆာဒိဋ္ဌိတရားအလုံးပေါင်းချုပ်ရင်ဘယ်လောက်လဲ62ပါးအဲ့လောက်များတာတွေဘုန်းကြီးတို့မပြောဘူး10ပါးပဲမိစ္ဆာဒိဋ္ဌိတရား10ပါးကိုသီးခြားမြတ်စွာဘုရားကခွဲထုတ်ပြီးတော့ဘာပြောလဲဆိုရင်နတ္ထိကဒိဋ္ဌိ10ပါးပြောလိုက်ကြနတ္ထိဆိုတဲ့စလုံးရှိမှပါတယ်ဘာပါလဲလူတို့ရဲ့အသက်နှစ်တစ်ထောင်တုန်းကနတ္ထိကဒိဋ္ဌိ10ပါးပေါ်ပြီနားလည်ပြီနော်နှစ်ပေါင်းဘယ်လောက်အသက်ရှိတစ်ထောင်ခေတ်တုန်းကဘာပေါ်လဲနတ္ထိကဒိဋ္ဌိ10ပါး
နတ္တိကဆိုတဲ့ဇလုံးကဘုန်းကြီးထည့်လိုက်တာတက္ကရာကြည့်ပြောတာနတ္တိဆိုတဲ့ဇလုံးကိုဘာသာပြန်ရင်အကုန်လုံးသိလောက်တဲ့ထင်တာပဲမရှိအတိပ္ပယ်မဟုတ်လားအလိုရွံ့နေတယ်လေဟို24ပုဒ်ရှိတယ်အဋ္ဌိပစ္စယောနတ္တိလည်းပဲပစ္စယောအဋ္ဌိကအရှိတရားရှိတယ်ရှိရင်ကျေးဇူးများတယ်ပေါ့အဋ္ဌိပစ္စယောဟုတ်ဒီပလဲမှာကလထိုင်းမှာဒီလိုဘုန်းကြီးရှိနေတယ်ပြိဿနားထောင်နေရတယ်မဟုတ်လားကျေးဇူးမများဘူးလားအဋ္ဌိပစ္စယောပေါ့အဲ့ဒါဘုန်းကြီးတစ်ပါးကစောင့်နေတယ်ဒီဘောထိုင်မလို့ဒါပေမဲ့ဘုန်းကြီးကမဆင်းမဆင်းသူထိုင်လို့ရလားဘုန်းကြီးမရှိမှသူတက်ထင်လို့ရတယ်နော်ဘုန်းကြီးကဆင်းသွားတော့နောက်ဘုန်းကြီးတက်ထင်လို့ရတယ်မဟုတ်လားဘုန်းကြီးမရှိခြင်းသည်နောက်ဘုန်းကြီးထိုင်မဲ့ဘုန်းကြီးကိုကျေးဇူးပြုတော့ဗာပြည့်စည်းပဲနတ်တိပြည့်စည်းရောပထမဘာမှခက်တယ်မဟုတ်အဲ့ဒါကိုတော့ပါတယ်လေနတ်တိကနတ်တိဒိဏံအလှတွေလုံးနေတာဘာမှယုံရှိဘူးဟောဟောကောင်းကြီးတစ်ခက်ကတစ်ထောင်တန်းကနာတိရိတ်တံပူဇော်ပွဲတွေလုပ်နေပါမှာကျိုးရှိဘူးနာတိဟုတ်တယ်လက်ဆောင်ကန်းနေတာပါမှာကျိုးရှိဘူးနာတိသုဒ္ဓဒုက္ခတဏကမ္မနဗလံဝိပါကကုသိုလ်မရှိဘူးအကုသိုလ်မရှိဘူးကုသိုလ်ရာအကျိုးဖြစ်တဲ့နတ်တိနဲ့ယမအကုသိုလ်ရာအကျိုးဖြစ်တဲ့အပယ်လေးပေါ့မရှိဘူးဘယ်တော့မှစနှစ်တထောင်တည်းကစတာဘုရားထွန်းကားသွားပြီပေါ့ဗျာကြိုက်လိုက်ကြတာအဲဒီဝါဒနာတိနေနာတိရေတဏတိဟုတ်တဏတိသုဒ္ဓတုက္ကနာကမ္မနာဖလံဝိပါကနာတိအယံလောကောတခြားနတ်လောကကသတ္တဝါတွေဟောရင်လူလောကလာတယ်ဆိုတာမရှိဘူးနာတိပရလောကောဒီလူတွေသိပြီနတ်ပြည်သွားတယ်ဆိုတာမရှိဘူးဟောမရှိဝါဒဆင်ကျက်ဗျာနာတိမာတာလာသေးတယ်အမေကျေးဇူးတင်ဖို့မလိုပါဘူးနာတိပိတာအဖေဆိုတာလည်းကျေးဇူးဆက်ဖို့မလိုပါဘူးဒီကလေးဘုန်းကြီးတို့တန်းပြီးမှမိဘပူဇော်ဘောဘပူဇော်အာစရိယပူဇော်ပွဲတွေနော်ခေစားနေတာအလွန်မုံမြတ်တဲ့ဒါအရေးလက္ခဏာအဲ့ဒီမိစ္ဆာဒိဋ္ဌိအရှင်ဆိုကြီးတွေကိုဘုန်းကြီးတို့ထိန်းထားနိုင်သေးတဲ့အနေအထားမှာရှိတယ်ဒါပါကြောင့်လေမြတ်ဗုဒ္ဓရဲ့အဆုံးမလက်အောင်မကြီးပြင်းလာကြဘုန်းကြီးတို့ဘယ်တန်းပြီကြတော့တခါတခါမှဓာမျိုးတွေနဲ့ပတ်သက်လာရင်ဒီလိုပြောတယ် We Asian were born in the cradle of the Buddha ပါပြောပါပြောမှမသိဘုဒ္ဓတာလေးနည်းပါးတခါတလေကြွားတယ်တို့အာရှတဲ့ကလူတွေကဗုဒ္ဓပခက်မှာမွေးတာဟုတ်လားဒါကြောင့်ဒီမှာအာလုံညီကြီးမှာထိုင်နေတယ်မဟုတ်လားဥရောပသွားပြောဘယ်သူမှမြေကြီးမှာမထိုင်အာလုံကလည်းထိုင်နေတယ်တင်မလိုက်ချိန်ခဏတောင်မချုပ်အဲ့ဒီချက်သူ့ထိုင်နေကမှာခေစားနေဘာပွဲဘာလန်းဖြစ်ဖြစ်ကလည်းထိုင်နေမနှမချုပ်ကြမကြခင်လေးကနော်ဒီဒီ၁၆ရက်နေ့ကဘုန်းကြီးတို့သွားတယ်သံဃာရသာဆရာပြည့်ရဲ့ဇာဘနာဘယင်ကြီးနဲ့မိဖုရားကြီးကလွှဲရင်ရှင်နန်းတော်ကမင်းကြီးမင်းသားတွေအကုန်ထွက်လာဆရာတော်သံဃာတော်တွေကသံဃာစင်ပေါ်မှာထိုင်ကြတယ်ဘယ်နှမရှိဘူးမင်းကြီးမင်းသားတွေကဘုရားကုလကလည်းနေအခန်းအသာထိုင်ကြအကုန်လုံးဘဏ္ဍတည်နေဘုန်းကြီးတို့နိုင်ငံမှာနိုင်ငံတော်ရဲ့အကြီးအကဲမှန်သမျှသံဃာတွေ့ရနော်တို့အခန်းထဲမှာသမျှအကုန်လုံးဘဏ္ဍချုပ်အောက်မှာထိုင်နော်တော့မောင်မြတ်တဲ့အစင်လာတဲ့အကုန်လုံးကိုဖြစ်ရှိကြည့်ကြ။ဘာတွေလဲ။ mentality ပူပေါ်စိတ်ဓာတ်တွေမွဲဆင်းရဲသွားတာ။အဲဒါကြောင့်မလို့ပူပန်တိဆိုတာနှစ်မျိုးရှိတယ်။စိတ်ဓာတ်ရဲ့ဆင်းရဲမွဲတည်ခြင်းနဲ့သာဝတ္တိရဲ့ဆင်းရဲမွဲတည်ခြင်းနဲ့မွဲတည်ခြင်းနှစ်မျိုးရှိတယ်။တစ်ခုနဲ့တစ်ခုဟာ interrelated ဖြစ်နေတယ်ပြန်လည်မိခိုးလို့နေနေကြစိတ်ဓာတ်မွဲရင်ဇာယိနေဝိယေဘာမွဲသွားတတ်တယ်ဇာယိနေဝိယေမွဲလို့ရှိရင်စိတ်ဓာတ်နဲ့ဉာဏ်စရိတ်ဓာတ်လည်းမွဲသွားတတ်တယ်ဒီနှစ်ခုကိုဟန်ချင်းညီအောင်ထိန်းနိုင်မှာ
เอราโกเถิงโพนานะนิมิเสยจะมีนี่ก็ตารอเสร็จๆกูมาเรหมดล่ะนามะ9ยอมยอมตารอเล็ดแท้ยอมตัวเอ้อเป็ดตัวทีละกูบาเจอนี่แหละนัตถิกะเดฐิเสวะนาฏิเดนะนัตถิเยตะนัตถิหูตะนัตถิทุกขะทุกขะนะกัมมานะบลังวิภากะนาฏิอยังโลกะนาฏิปรโลกะนาฏิมาตาอเมไม่ใช่ผู้ นาฏิปิดาภิเมสิบุนอกสงนัมมัตตะเสจาระบาฉะไลเลยสรนาฏิโลกิตัมมานะปะมานะตะเมกะระตัมมาปะฏิปันนาเยอีเมสะโลกะปะเรนสะโลกะตะยาเปญญะทิสิกะตะวะปะเวเถนติเวมัตตะนะตะยาอาทุปิรอยะหันดาผิดะทิสิกะพุทธะผิดะพะยาผิดะเอไรเลยไม่ใช่หรอกกว่า ตุรังลังกาจิตะโคลมุผิดซี้ไปไล่เอริณัตติกาเดฐิเสวะปริตัยโลระยะเตตันเนี่ยปองตะถองอะเป็ดสีเรเข้มมาทวงกะบีเนาะยัสสาเมยะเล็ดเถดกาลาจาระเอรากูเปลี่ยนพี่รอมอดิฟายเปลี่ยนลุถากะเปลี่ยนพี่รออะเต็ดตะพันเปลี่ยนฮ้อดากะบะดูแลสรอะสีตะกีตะกัมปละเดฐิเสียดากูเจรวนเปลี่ยนฮ้อ อสิตะกิตะกัมมะบางทีเราเนี่ยเรียนมาโอเคยกได้ขนาดนี้เอราดิโกเจลงลงในงานเราเนี่ยนโยบายอันนี้เนี่ยยึดตัวเราก็บดุเลยปาร์ตี้ตะคู่เนี่ยนโยบายอันนี้เนี่ยยึดตัวเราก็บดุเลยสรุปคือการมะการมะสุดาราชาลุงเมืองบ่าวจามันลุงเมืองตุยยึดตัวเราคอมมิวนิสต์เนี่ยมันเอราดิโกลงมาเอราก็ลีนินอสตาลีนก็แจ้งพี่ออกมา ดอลลาร์ยี่หกจ้าเนาะท้าวโกยาสักคนนึงอุดรบาลาท้าวโกยาเนสเซตเดตันอุดรบาลาสักคนนี้ราชามาดอลลาร์ยี่หกปีแล้วชิ้นเดียวไปยังในกองทัพสบายในกองทัพปีแล้วอุดรเราเชื่อสติกองเราบอกเชื่อสิบปีแล้วพวกนี้เรียกว่าตัดดีดาราชามาดอลลาร์ยี่ปีแล้วดีอายุสั้นเอเลี่ยนเนาะ พุทธบาทเดคุยลงมาราชาดอลลาร์ยี่ยี่เปี้ยนถั่วละอุรุบาอาเชบายบุลเกเรียรูมาเนียรูฮังการีรูโปแลนด์รูเลยยกกูเนี่ยก็ไม่ได้ว่าอะไรก็เปี้ยนไปแล้ววนออกมาแล้วลุกๆๆๆขึ้นละจําแม่ไปก็พี่ๆๆอิตาลีรูพี่ๆโดนแล้วลุกๆๆขึ้นละไอ้นี่เรามาเครียดในกะตะกะแล้วป้องไปแล้วอยู่ได้ ยี่ยาบีโรมาอโกโลบาลเลวเลยเครียดดิโมแครติกปาร์ตี้สุดท้าทองบีโรคุมันเลโกจัลเลดาคุมันเลจามันเลอิตาลีโกเวมตอนไหนถ้าบอลเด็กเอร่าเจ้าบุตรใหญ่เดินนำมาปุยระเบรย์นาทีกาเดทีเป็นบาลเลเซวาเอร่าคุมันเลเซเนียเอร่านาฬิกาเดทีเซวาบอลาบีสุดอันนี้จะทำงานบริษัทโดอาเมบิโอเลยบลาวยาวมาเลงายายาวเดลูท่า เช่นเช่นยี่หงเรียกจ้าตัวเราเป็นหงเลยนี่ตอนนี้ชี้จ้าวิโดมาเส้นตัวไม่เราอยากจะบีบีลานุไม่เนาะดูดเรียกเสวาร์สูงกว่าบีนาฬิกาเด็กที่เมื่อจะดีดีก็เสวาร์ทักยันนี่เลยดูดเรียกเสวาร์เรามาเมื่อจะดีดีเดียบาร์มุลาเอ้ยเมื่อจะดีดีก็ปวดหัวเราอุบลเอาเพียงเอ้ยสักกูกูเพียงตัว เอาล่ะลูกแต่เนี่ยง่ายแล้วจ้ะเนาะถ้าบาริทวนเสียชีวิตเลยลูกแม่ก็เลยเดินยืนยิ้มว่ามุกดูแลเมียนั้นทวนนี่ละไม่แม่เราปกติก็เลยยิ้มมาเรื่อยมุกดูแลเมียนั้นตัวเล็กดีทวนนี่จ้ะเอาล่ะดีทวนเนาะบาริบอลาเลยสุดอ่ะเอริมเป็นสัตว์วัดตาทหารตายอยู่เกิดตัวเบิกเอาไว้มันเอาเดือดตัว แต่ยอดธรรมวิปุลละมากมาดีแต่เขาเองยังน้อมยังโอชิตาดอกเบี้ยสั้นวัดตาดัดใจอยู่กับตัวลุลุยแต่ดันนิบังง่ายอย่างเด็กเชื่อเข้ามานิบังเปล่าง่ายอะไรจะโน้ตเดือดเดือดจะเส้นละละอะไรมาบารีบอกเลยลูกสาวแต่ยอดธรรมวิปุลละมากมาดีแต่ยอดธรรมอาจารย์อยู่ต้องมาทับปอดีอาจารย์อยู่เป็นนับ
Adamarago Withamalobo Mesa Damo Adamarago Withamalobo Mesa Damo di Yodama Webonga Magamadi Adamaraga Sura De Withamaloba Sura Ni Mesa Dama Sura Tho Eri Ejinyo Thunguri Nibo Naya Keba Pola Pale Adamaraga Suraga Wido Birigaga Yore Adamaragodi Mada Madusa Madula Nidu Ayodadhani Du Sandarago Mam Yora Lenu Suro Vane Amine Vamine Afine Tu Lirine Adorine Tuma Lirine Uji Ulirine Nidaye Kamago Mamiwe Kamu No Era Tayawe Kamago Miwe Jare Vane Vane Amine Tha Tamine Afi Tu Tuma Lirine No Uji Doji Lirine Era Loli Chikunga Drinsane Dugara America Mirazu Madhi Amuri Oyino Bredai Kanakana Ja Nale de Sire, the Mili de Sire. I mean, every year a lot of fellow got it. The Mili that I might have to get it. How can you get it? Monoma Chine. I have a Mili de Sire, I mean, every day a little load it. A pair of love yoga. Love yoga, we are a man in the air. I mean, try a little. I mean, try a little load it to the Mili of your money. Ah, young Hajar of here. Alone in it, I mean, I love you, Ama Dashi. I love you, I mean, Ama Jayana Dane, Maja. Any of whom you're a Mirigama, Kanakana Jar, Uropa Malashi. He did the Nama Miasam Yaga, Hota Bibi, Bredai. Made him a me way on to Joe, Balajama. Made him me way on, eh? Listen in it to do Chippa. And I name, Blaudama. I am Bora. Nasrojin Luluga Ye Jiwasya Mushido, Brida Pivima Sendama. Adamaraga era. Widama Loba Suraga Bale. Salon Dono Mamine. Te Adamaraga. Nega Widama Loba. Donga Mesa Dama. Yo te bale. Adamaraga. Nega Widama Loba. Donga Barele. Mesa Dama. Adamaraga Sura Bhyabhivi Medung Mamiwe Gandhu Dhu Balajjagale Miwe Jha Desek Vabhyabhu Dhimlurahu Nale Ne Vidama Loba Sura Bhale Me No Yodha Dhani Dubyadi Balawarago Yodha Dhani Sura Medung Mamiwe Gandhu Echenye Viva Nabhara Vamigali Diyak Hoga Viva Nabara, Nali Tia. Viva Liva the world to be a let up be like Lucy. Did Nane did the me. Did you man did the man, Breda? Now, Kamago Kanza Gauna, the young one, Mona. Let up be that. Any the young one let up be that. Kamago Kanza Gondu, the young two. You know that Indri Yanga, Luji Lugong, we be Kamago Miwaja and Hobo. Sendilu, huno kuiilu, nuarilu, si me kame, banyak orang ini kame kau mewajar aku kore, widama lova, apa kau le? Medo mewah kau tu, achen jen tu, di melaya si me kame, nolong kengeji mewah aku kora, apa le? Widama lova, oh boleh beri dah, dari sepiolo muka. Loga Yima Dini Elu Yung Yan Amuri Tonganida. And I know they are not at any way. Digger, no? She then I let Jelu to do Legangunya. And I am protection from Kakweame, no? Bane Kakweame, no? In a yesterday they go Puido, Yedena Biame, Tedena Tebia. Pada hari ini, dalam hari itu, mabiam mabiam, awal awal mulai, semua siap. Enak ini.
อาตมาราก็ยาบีวิธมะโลภะยาตัวตะดะโกน่ะ60นิดตรงเลงา6ดงล่ะตะไลสุอะเล่แท้สีวายิโกเอ็นไดอะเรลุเตลุจีดิสีวายิธมะจีดิเอนี่สะลุงเนี่ยซุซั่วขันวิธมะโลภะตะมารีบาเสสิงเยสุละ6อย่างอกลงท่องได้ยอกบ่ฮะ ဇူဇကာဆက်စီလေးနော်ဘုရားတို့ဘာမေးစီပါရေးလောက်စားတဲ့လူတွေကိုဝိသမလောဘသမားတွေဆိုပြီးတော့နော်အဲ့တော့ဆိုရှယ်လေးတို့ကွန်မြူနတီတို့ဆိုတာလူချမ်းသာကိုမနာလိုတဲ့စနစ်ကြီးအိသမစီရတရားရှင်းတန်းတင်လာတဲ့ဒီပေါ်လစီကြီးပဲလောကကြီးပဲကောင်းတယ်အဲ့ဒါလူသက်တန်းဘုရားပြောထားတယ်ဘယ်လောက်တန်းမှတာပေါ်တာမြန်မာငါးရာတန်းမပေါ်ဘူး ကောင်းပြီနောက်တစ်ခုရှိသေးတယ်အာတမရာကဝိသမလောဘနောက်တစ်ခုကမိစ္ဆာဓမ္မမလေးအဲ့ဒါကတော့ဘုမပြီးတော့ဘုတော်ထုံးကနေမိစ္ဆာဓမ္မဆိုတာကတော့ဘာလဲလို့ဆိုတော့အေဒီနံအေဒီသူသန္တရာကပုရိသနာပုရိသေသူသန္တရာကောအေဒီနံအေဒီသူအမျိုးသမီးကအမျိုးသမီးချင်းပုရိသနာပုရိသေသူမျိုးသားကအမျိုးသားချင်း စားရတော့ဘယ်လောက်ပဲပြောနော်ယောက်ျားစိတ်ပေါက်နေတဲ့မိန်းကလေးတယောက်ယောက်ျားစိတ်ပေါက်နေတဲ့မိန်းကလေးတယောက်သူဘာလုပ်လဲမိမယူမလားမိမချင်းမိမချင်းဖြစ်မနေဘူးလားမိမစိတ်ပေါက်နေတဲ့ယောက်ျားတယောက်ဘာယူမလဲလိန်သူအချင်းချင်းကာမဂုဏ်မိဝဲတာမဟုတ်လား အဲ့ဒါတွေဒီကနေ့ခေတ်စားတော့ဒါတွေအကောင်းမဟုတ်အေဒီနံအေဒီသဘုရိသနာဘုရိသေသုသန္တရာကောလိန်လူချင်းရဲ့ကာမဂုဏ်မိဝဲလက်ထထင်းများတဲ့ကိစ္စကိုအမေရိကန်ကွန်ဂရက်လွှတ်တော်ကမလေးဥပဒေကြီးပြဋ္ဌာန်းပြီးတော့အတီတောင်ပြုတ်ပေးလိုက်သေးတယ်တရားဝင်အချင်းယုံကြည်တစ်ခုကိုပါဠိမှန်ကအတီးပြုတ်အမေရိကန်နော် အဲ့ဒါကိုအင်္ဂလန်ပါဠိမှန်ကတော့ဂုတိစင်္ကြာရုံရှိသေးတယ်ဒီပြုလို့မရတဲ့အိုင်ယာလန်ဒီပြုတာဥရောပကစင်္ကြာရုံရှိသေးတယ်နော်စကားတွေများနေကြတယ်အဲ့ဒီမတရားမှုကြီးတွေကလွတ်တော်တဲ့ရောက်ပြီးတော့တရားတဲ့တရားဝင်တွေဖြစ်ကုန်တာနော်အဲ့ဒါမျိုးကိုတွတ်တဲ့လို့ခေါ်မလားဆိုရတယ်လို့ခေါ်မလားဒါဆက်ကဝတိသုတ်တော်အယဘုန်းကြီးတို့ဒါပြောပြတာ အဲ့ဒါကြောင့်ဘုန်းကြီးတို့ပရိသတ်ကအချင်းတော်ကောင်းသေးတယ်နော်တော်တော်များများတွေအပြည့်စုံရှိသေးတယ်အဲ့ဒါတွေကိုထိန်းထားဖို့လဲလိုမယ်ဒီခေတ်ကြီးလုံးဝမပြတ်သုံးသေးမပြတ်ဆုံးသေးခင်မှာမပြတ်စီမဆုံးရှုံးသေးခင်မှာအယအမိကျင့်ထားလိုက်ဖို့လဲအားလုံးအတွက်လိုလိမ့်မယ်လို့ဒီကနေ့ဘုန်းကြီးတို့က remind လုပ်ပါအာဓမရာကဟုတ်လား မမီဝဲကောင်းသူတို့မီဝဲဝိသမလောဘမီဝဲကောင်းသူတို့ကလွန်ကျူးမီဝဲမိစ္ဆာဓမ္မပါတဲ့လေလူအချင်းချင်းကာမဂုဏ်မီဝဲကြတယ်အဲဒီလိုရုံးပါတဲ့အချက်တွေပေါ်လာတာလူတို့ရဲ့တက်တာနှစ်ပေါင်း150အဲ့တော့ဘယ်လောက်ဖြစ်သွားပြီလဲဆိုတော့ဒုသရိုက်10ပါးရဲ့အဲဒီ3ခုရဲ့ပေါင်းဘယ်လောက်ဖြစ်လဲ73နော်အဲ့တော့တက်တာကပြည့်ပြည့်စင်လား 150ရောက်သွားတယ်950နည်းရမှာထွေလိုက်ကြတာပရိသတ်ရေရုံးပါတဲ့အချင်းတွေကိုနောက်ထပ်5ခုပေါ်လာသေးတယ်အတ္တတေယဝတ္တတတယုကေသူပိတ်ခွေမနုသေးသူပိစ္ဆာဓမ္မဝေပုံလအမကမသည်နေပေါင်း150အသက်ရှိတဲ့ခင်မှာအချင်းယုံ5ခုထပ်ပေါ်တယ် အဲ့ဒီအကျဉ်းယုံငါးခုကဘာလဲကျဉ်းယုံငါးခုကနတ္တိမာတာနတ္တိပိတံနတ္တိမာတာနတ္တိပိတံနတ္တိလောကီသမဏဗျမနာယေသမေကရသမာပတိပန္နအဲမဟုတ်မဟုတ် အမေကို ပြုစုလုပ်ကျွေးခြင်းမပြုပါဘူး။အဖေကိုပြုစုလုပ်ကျွေးခြင်း ပြုစုလုပ်ကျွေးဖို့မလိုဘူး။
အဲ့ဒါကြီးသူကြီးသူဘိုးဘွားတွေကိုပြုစုလုပ်ကြွေးဖို့မလိုဘူးဘိုးဘွားများကိုပြုစုလုပ်ကြွေးဖို့မလိုဘူးဆရာသမားပြုစုလုပ်ကြွေးဖို့မလိုဘူးအဲနောက်ပြီးတော့ယန္တိယဟန်ပြုစုလုပ်ကြွေးဖို့မလိုဘူးဆိုတဲ့ငါးခုထွက်လာတယ်အဲ့ဒီငါးခုထဲထားပေါ်ရင်ခုနကဆက်သုံးခုနဲ့ဘယ်လောက်လဲ 78ခုဆန်းရှိခုပြည်ပြည်စုံစုံထွန်းကားပြီးဆိုတဲ့အခါကျတော့လူတွေတန်100ရောက်တာအဲ့ဒီနေရာတန်းရောက်တော့မှဘုန်းကြီးတို့ဘောဓမဘုရားကပွင့်ရတာဘလောက်များစိတ်ညစ်စရာကောင်းလဲလို့ဟောကပြောရတာမြတ်စွာဘုရားရဲ့ခေကြီးဟာပရိသတ်ကြီးဒုစရိုက်တရားဘလောက်ထွန်းကားပြီးပြီလဲ 78ပါးတော့အဟောမေဆေယဟူတဝဟမေသေသာတမုဒိတမကရန္ဒမရဝိန္ဒကပ္ပကသာယကလိယုကေသာသုခံတွင်အလွန်ဖြင့်လှရလွန်မင်းဆိုးစွာသောအယတာဖန်တကဲ့သို့ တန်တော်ရုပ်ဗန္ဓမှာလုံးစွာဆုပ်ယုတ်တရားငုတ်သည့်ကလိယုတ်ဆုပ်ကအခါဆိုကြီးနိုင်ခေတ္တနာမဲကိုဒီမှာတိဃဆရာကပြလိုက်ကလိယုတ်အားလုံးပြောပါလေပြည့်စုံသောပိုင်ယူကလို့ဖားရပါတယ်ယံဖကလိယုကယံဖကလိဆိုတာအညစ်အကြေး ယုဂဆိုတာစုံပြီဘာလဲစုံနေတဲ့ခေဘုန်းကြီးတို့ဘုရားပွင့်အညစ်အကြေးတွေစုံနေတဲ့ခေမှာပွင့်တဲ့ဘုရားအဘဂဒယကလိယုကေသံသူခံတွင်အလွန်ဖြင့်လာ၍လွန်မင်းဆိုးစွာသောအယတာဖန်ဆုံးနေတူရကခေရဲ့ဆိုးဝါးဘုံကိုပြောသေးတဲ့ဒီကားစရာကအယတာဖန်ဆုံးနေတူရက ဖန်ဆုပ်ချင်းဆုပ်ခါဆုပ်ဒီကမှာဘယ်နှဆုပ်ဖန်ဆုပ်ချင်းဆုပ်ခါဆုပ်ဆက်ဆုပ်အဲ၄ခုပေါ့စားကြည့်ကဘယ်တော့အရသာတွေ့မလဲခစ်ဆိုးကြီးကဘယ်ဘက်ကကြီးကြီးအရသာမထွက်တော့ဘူးဒီလောက်ဆိုးနေပြီတဲ့ဒီကနေ့ခစ်ကိုနော် အဲ့တော့ဆိုးရတဲ့အရသာကြီးကိုစားရသလိုပဲလူလောကစည်းစိမ်ခံစားရတာဘာရသာမှမဖြစ်နာဒကဖန်စုချင်းစုခန်းစုဆတ်စုဘယ်နှစုလဲပေါ့ရှင်းမျိုးဘာမှအရသာမထွက်တော့နာဒကဖန်ရှာချင်းရှာခန်းရှာဆတ်ရှာဘယ်နှရှာလဲမလဲပြီးရောတော့ဆိုးတဲ့ခေတ်ကြီးအဲ့ဒီအနဲ့အဓိပ္ပာယ်ကို မဝိသုဒ္ဓံသောပြာကြီးရေးတာကာရပုဂ္ဂရတိကသဗ္ဗကမယကလိယုကေသသုခံတွင်အလွန်ဖြင့်လာ၍လွန်မင်းဆိုးစွာသောယတာဖန်ဆုံနေတူရကဖန်ဆုံချင်းဆုံခန်းဆုံဆတ်ဆုံဖန်ဆုချင်းဆုံခန်းဆုံဆတ်ဆုံဖန်ရှာချင်းရှာခါရှာဆတ်ရှာသည်လို့ဆိုသော သံဃာရတနာမှာလွန်စွာဆုပ်ယုတ်သူတော်ကောင်းတရားဆုပ်ယုတ်တရားငုတ်သည်ဘာခဲ့လဲကလိယုတ်ဆုပ်ကအခါဆိုကြီးမှာဒီကနေ့ခေတ်ကကလိယုတ်ခေတ်ခေါ်ပါတယ်တဲ့နော်ကလိယုကဒီစလုံးနဲ့ပါဠိတိုင်ပြပြပါလိုက်စမ်းကလိယုကအဲ့ဒါကိုသိကြပါသားမပြောင်းမဲနဲ့အဲ့ဒါနေတရားဆရာကြီးတွေကတော့ကလိယုတ်ဒီလိုပြောတယ် ပြောလိုက်ပါတယ်လေကလိဆိုတာအကြီးအကျယ်ယူကဆိုတာဘာဖြစ်ပြီလဲစုံပြီးဆက်ရှင်မျိုးတောင်တီထွင်တားလိုက်ကြဟုတ်လားအဲဒီကလိရောစကကဆိုကြီးမှာဘုရောပါတော်ဝေါ်ဆန်ရှေ့ယုံကုန်ပေါင်းချုပ်လည်းရဲ့ဘဒုံဘုံမှာပွင့်ပေါ်တော်မူလာရခြင်းသည်ကလိရောက်ခေကြီးမှာမြတ်စွာဘုရားပွင့်ရတာ အဟာမေဇရိယံအောင်လက်ဖြင့်တီး၍အန်ရှိခြင်းကထိုက်ပါပေသောအရကသမုဒိတံမကရန္တံပေါင်းစုရေချုံဝဆယုံသာရဝိန္ဒံ
ဝိညာဉ်တရားရှိတဲ့ဘုရားမှာဂျာပန်ကြီးဒီဟိုနာဝဟမေဇင်းအလျံဟောဟောရဲရဲတောင်းတဲ့မိဘုံကြီးလည်းမှာဝိညာဉ်တရားရှိတဲ့ဘုရားမှာဂျာပန်ကြီးဟာရဲရဲတောင်းနေတဲ့မိဘုံကြီးနဲ့မှာဘုန်းကြီးဆိုရင်မပြည့်နိုင်တဲ့ဥပမာပဲပေါ့နော်မပြည့်နိုင်တာဖြစ်သွားပြီအညစ်အကြေးဆက်ရှင်မျိုးရှုံနေခဲ့မှာပါလေ พยาป่วยอ่ะมีบ่งเนี่ยจับปอกโหดาวามีสิอลยังหอมๆเยเยดุนะมีบ่งนี้อเลมาสันตังสันตังอีวะลันลันซันซะชุมะก้าออกเปียท้นบ่บ่วิลาตะเก้ซุบาเปดีหลอวารณสริยาชิชิงก็เสียห้องโตที่อาหุกะเทนติก้าวสวามะเปไม่สรอมูไกญะเลกองตะดี ဒီနေ့ခေတ်ကိုဘာခေတ်လဲအလုံးပြဘာခေတ်လဲအဲ့ဒီတလုံးမှတ်မိရင်ဘုန်းကြီးတို့တရားအကုန်ပြီးတယ်ဘာခေတ်လဲကလိယုတ်ခေတ်ကလိဆိုတာအညစ်အကြေးယူကာကဆုံးတယ်အညစ်အကြေးတွေဆုံးဆုံးလေးနဲ့ထုံးကားတဲ့ခေတ်အညစ်အကြေးကဘယ်လောက်တောင်ဆုံးသွားလဲဆက်ကြည့်ပါစတာပဲအညစ်အကြေးကစ อาเดนาดานะอนิเจกะสไลตาเนาะอนิเจกะเสร็จๆมาส่งในเนี่ยเขตก็ตริยุคเขตสรุปอดีกาเสียยืนยากะเสร็จเปล่าตริยุคเขตสรุปว่าชื่อตะโลเด้นอกจากเขตทั้งမျိုးကိုထုတ်ပြတယ်กตยุคပြောပါလဲกตยุคပြောပါလဲလူတရား တရားလုံးလုံးတရားဆောင်တဲ့ခေတ်ဟာကတယုတ်။ညာနှုတ်ပြီတရားကျင့်တဲ့ဖြစ်ပေါ်သူတော်ကောင်းခေတ်။ရှင်းသောင်းရဟိုဘက်ပိုင်းနေပါပေါ့နော်။ကတယုတ်။နောက်တစ်ခါသရီတာယုတ်ပြော။သရီတာယုတ်။သရီတာယုတ်ဆိုတာ၄ဘုံ၃ဘုံတရားဆောင်နေတဲ့ဘုံပြည့်ပြီ။ရှင်းသောင်းရဒီဘက်ပိုင်း။ကိုပြောလိုက်တာယုတ်နှစ်ခု တိကဘာတယ်လဲကတယုတ်အတိပဲယာနုံးပြီတရားဆောင်တဲ့ခေနောက်နှစ်ကဘာတယ်လဲသရေတာယုတ်လူဘလောက်တရားဆောင်၄ဘုံ၃ဘုံတရားဆောင်တယ်တဘုံပြည့်နောက်တတိယမှာဒွါပရာယုတ်ပြောက်ဒွါပရာယုတ်ဆိုတော့တဝက်တရားပြည့်သွားပြီတဝက်ပဲတရားဆောင် ၄ဘုံပုံနှစ်ဘုံတရားပြည့်ပြီနှစ်ဘုံပဲတရားဆောင်ပြီးတော့မှနံပါတ်၄ကဘူးပြောတယ်ယုတ်ကလိယုတ်ကလိယုတ်ခင့်ကြတော့တဲ့၄ဘုံပေါ်ရင်၃ဘုံတရားပြည့်ပြီတဲ့တဘုံပဲတရားဆောင်တော့တယ်သူတော်ကောင်းတဘုံကြံသေးတယ်အဲ့ဒါကိုဥပမာလေးနဲ့ရှင်းတယ်ဒီကစရာကြီးများကအခြေ၄ကြောင်းပောက်တဲ့ပတ်တော် ပြောပါတယ်လေ၄ကြောင်းလုံးအကောင်းရှိတဲ့ဆိုလို့ရှိရင်ကောင်းကောင်းကြီးထောက်တယ်နော်ကတယုတ်ဆိုတာလူတွေဘာဖြစ်လဲရန်နှုံးပြီတရားဆောင်တဲ့ခေတ်ဆိုတာ၄ကြောင်းတော့ခေတ်ပဲတဲ့နောက်ပါတယ်လေ၃တာယုတ်ဆိုတော့ဘယ်နှမုံတရားပြည့်၄ဘုံဘုံတဘုံတရားပြည့်၃ဘုံပဲတရားဆောင်တယ်ဆိုခုနကနွားချေးတစ်ချောင်းချိုးလိုက် ၃ကြောင်းတောက်ခေဟုတ်လား၃ကြောင်းတောက်ခေဒီ၄ဘုံ၃ဘုံတရားဆောင်တယ်၃ဘုံပြတ်သွားတယ်နောက်အဲ့ဒီအောက်ဆင်းလာတော့ဗါတယ်လေဒွါပရာယုတ်ဒွါပရာယုတ်ဆိုတော့လူဘယ်လောက်၄ဘုံ၅ဘုံတရားပြည့်ပြီဆိုရင်ဘယ်နှချောင်းထောက်တော့နှစ်ချောင်းပဲထောက်တော့တယ်ပြေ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 တလိယုတ်လဲဆိုရပရိသတ်ကြီးဘယ်လောက်ပြတ် ၄ဘုံမှာ၃ဘုံတရားပြည့်တယ်နော်တဘုံပဲကောင်းတော့တယ်ဘယ်နှချောင်းဒီကနေ့ကတစ်ချောင်းပဲထောင်းနေတော့တယ်ဆိုတော့ကြံတဲ့၃ချောင်းပါပြည့်ပြီလို့ကြိုးနေတယ်ဒီလိုပြောရင်တော့ဟိုဆောင်ဒီဆောင်ဆောင်တဲ့ထင်မှာပဲပြောတော့ပြောအောင်မယ်လူ၄၀၀လောက်အဖွဲ့ကြီးတစ်ခုဖွဲ့လိုက်တယ်ပါလီမန်ပေါ့အမတ်၄၀၀လောက်နဲ့ဖွဲ့လိုက် ဒီနေ့ကလိယုံအနေထားနဲ့ပြောရင်ဘလောက်ကအချင်းပြင်း300အချင်းပြင်းတည်းကြီးပဲ
ဘလောက်ပဲကောင်းမဲခွဲတိုင်းဘယ်ဘက်ကရှုံးလူကောင်းတရားအမြဲတမ်းရှုံးနေမဲ့ခေဒီကနေ့ခေကလေးယူခေသမာယာတိသဗ္ဗပါပေကမန္တိရေဧကပါတော်ဘဝေဓမ္မောတဘေပါပရဒါဇနာသဗ္ဗပါပေကမန္တိရေမကောင်းမှုအလုံးတို့ရဲ့စုယုံဒီနေရာအင်းကြီးသဘောဖြစ်ရင်ရေပေထသော ကလေးယူကေသူရကောင်းတရားတွေဆုပ်ရပြပြနေပြီဖြစ်တဲ့ကလေးယူဆုံးတာခါဆိုကြည့်သည်သမာယာတိကောင်းကောင်းကြီးရောက်လာသည်ရှိသောဇဏလူသတ္တတော်တွေဟာပါပရဒါမကောင်းမှုနေသာမှုလျော်၍နေကြလေကောင်း၏ကလေးယူကေသမာယာတိသဗ္ဗပါပေကမန္တိရေဧကပါတော်ဘဝေဓမ္မဓမ္မသူရကောင်းတွေရှင်းတဲ့တရားဟာ ဧကမတော်ချင်းလေးကြောင့်ပုတ်တဲ့သတ္တဝါသုံးကြောင့်ကျိုး၍တစ်ချောင်းသာထောက်သိနေသူသည်ဘဝေဖြစ်လေတော်၏။ဒါပေလုံးစုံသောဇဏလူသားသတ္တဝါတွေဟာပါပရဒါမကောင်းမှုနဲ့သာမွေးလျော်၍နေကြလေကောင်း၏လို့ဝါရဏသရိယာရှိရှိကဆရာဟောင်းတို့သည်အာဟုကထေတိကောင်းစွာမသွေမိတ်စောမူခဲ့ကြလေကောင်းသတည်း ဒီလေးခေပြိဿကြီးပါခေကလေးရောက်ခေအဲအဲ့ဒါလေးမှတ်ပါလူပဲနဲ့ပုံပဲနဲ့ပုံတရားပြဲဘယ်လောက်ပဲကြာလေးပုံသုံးပုံတရားပြဲတစ်ပုံပဲကြာနေဘယ်နှချောင်းတော့လေးရောက်လောက်ပေါင်းအလုံးလုံးရင်300ကမကောင်းတော့ဘူးတယောက်ပဲကောင်းလူ400လောက်လုံးလုံးရင်300လောက်မကောင်းဘူး600ပဲကောင်းလူ400လောက်အလုံးလုံးမယ် 300လောက်ကတော့ကျင့်ပြက်ကပြီးနဲ့ဖွဲ့လိုက်ရင်လည်းဝင်ကြီးအပါ40လောက်ဖွဲ့လိုက်မယ်300လောက်ကပါလေလဲအကျင့်ပြက်ဒီကြီးပဲ100လောက်ကောင်းတယ်မဲခွဲတိုင်းသူကောင်းနေပြန်ရှုံးနေမယ်အဲ့တော့အာသနသူတော်ကောင်းကြီးဤကောင်းချုပ်ကတော့ပါလဲဆိုတော့တချောင်းပဲကျန်တော့တဲ့သူတော်ကောင်းအကျင့်နော်တချောင်းတော့ခေရောက်နေပြီဖြစ်တဲ့သူတော်ကောင်းအကျင့်ကလေးယောက်ခင်မှာ အလုံးသုံးချောင်းလောက်ထောက်တဲ့အောင်ဝိုင်းဝန်းပြီးတော့ကျိုးပန်းပေးလိုက်ကြပါလို့နိုင်ငံတော်အတွက်အလေးနဲ့တန်တွန်းပြီးတော့ဘုန်းကြီးတို့ရဲ့ဟောပြောပွဲကိုနေကောင်ချုပ်ပါပြီဗျာ။အဲအားလုံးအပြဝေပြီးတော့ခန္ဓာပြေဆုံးကြအောင်လိုက်ဆုံး။ဣဒံမေပௌညံမောရိညာနတ္တပௌညံညာနတ္တသစ္ဆယောသစ္ဆယောဟောတုသစ္ဆယံဗျာ။ ญาติพี่น้องทุกท่านญาติพี่น้องทุกท่านธรรมทานธรรมปูชาธรรมทานธรรมเทศนาธรรมเทศนาอีกก้าวหมู่นี้ก้าวหมู่นี้บริญญาณอีกบริญญาณอีกอถาอปันอถาอปันผิดบาสิตรีผิดบาสิตรีอีกก้าวหมู่อีกก้าวหมู่ผู้ต่อพ่อกงผู้ต่อพ่อกงต้องแสดบง ရှင်လီကောင်းသောနတ်လူပြမသတ္တဝါပေါင်းတို့အားအညီအမြဝေငှပါကုန်၏တို့တို့များစွာသတ္တဝါတို့သည်ဤကောင်းမှုကိုရှားသိကြ၍အမြရ၍ဝန်တာကြသည် ချမ်းသာကြသည်ဖြစ်ပါစေသောကုသိုလ်အမြအမြအမြယူတော်မူကြပါကုန်လား